မြမသမိုင်းပုံမြင်ပုံရိပ်များကြည်နိုင်ပကံခိမရသူမင်းနဲ့ပန့်တကူမထေကလေးတို့ရဲ့အလောင်းစီသူမင်းကြီးဟာတားတော်နေရသူလောက်ကြံတာကြောင့်အနှိမ့်ဆရောက်ရကြောင်းပြောခဲ့ပြီနော်အလောင်းစီသူမင်းကြီးကံကုန်တယ်လို့ကြားတော့တားတော်ကြီးမင်းရှင်စောဟာအလုံးရင်းနဲ့ပကံကိုချီတက်လာတယ်အဲ့ဒီအခါနေရသူဟာစိုးရိမ်ထိတ်လန့်နေတယ်ဒါနဲ့ညံစင်ပြီးတိုင်းပြည်မှာဩဇာကြီးတဲ့ပန်းတကူမထေထန်ချင်းကပ်လေတယ်အရှင်ဖေဟာနောင်တော်ကြီးမင်းရှင်စောကိုလှေနှစ်တဦးတည်းလာရန်ပြောပေးပါတန်လျက်ကိုထမ်း၍နန်းနေပါမည်လို့ရှောက်တယ်အဲ့ဒီအခါပန်းတကူမထေကငါခေါ်လို့မင်းရှင်စောရောက်လာလို့တင်းနမ်းမတင်ပဲရှိလျင်ငါယဟန်တရားနဲ့မလျော်ရှိတော့မယ်လို့မိန့်တယ်ဒီတော့နေရသူကအရှင်ဖေဟာစိတ်ချပါတပည့်တော်စကားတီးစေရပါမည်လို့တစ္ဆာကြီးစွာပြုတယ်ပန္နဂူမထေလဲနေရသူကိုယုံပြီးမင်းရှင်စောထံသွားကအကျိုးအကြောင်းပြောပြတယ်မင်းရှင်စောလဲပန္နဂူမထေရဲ့စကားယုံကြည်ပြီးမထေကိုလေဦးတင်ကရှိလောကလေတစ်စင်းနဲ့ဆုံးလာတယ်နေရသူကလည်းသူ့စကားအတိုင်းလေကိုဆင်းပြီးမင်းရှင်စောကိုကြိုးစောတာပေါ့တန်လျက်ထမ်းပြီးနောင်တော်ကိုနန်းတင်တယ်ဘိသိက်သွန်းမင်းဖြစ်နန်းတင်တဲ့ညမှာပဲဝဲတော်စားတဲ့အစိတ်ခတ်ပြီးနောင်တော်ကိုလှုပ်ကြံလို့မင်းရှင်စောအနှိမ့်ဆရောက်ရတယ်အဲ့ဒီနှစ်မှာပဲနေရသူမင်းဖြစ်တာပေါ့အဲ့ဒီလိုနေရသူဆေးခတ်လို့မင်းရှင်စောအနှိမ့်ဆရောက်ကြောင်းပန်းတကူမထေကြားသိရတဲ့အခါနန်းတော်ကိုကြွလာပြီးဟဲမင်းစုံမင်းညစ်တင်ကတန်တရာမှာခံရမဲ့မကောင်းမှုကိုမကြောက်ဤနန်းစည်းစိမ်ကိုရလျင်တင့်ခန္ဓာမအိုမသေးပြီးမှတ်တလို့လို့မိန့်တော်မူရဲ့နေရသူကလည်းအရှင်ဖျားကိုရှောက်ခဲ့တဲ့အတိုင်းနောင်တော်ကိုတန်လျက်ထမ်းနန်းတင်ခဲ့ပြီးမဟုတ်လို့လို့ဆိုတဲ့ပန်းတကူမထေလဲလူပြည်မှာနင့်တဲ့စိုးသွမ်းညံ့ညမ်းတဲ့သူမရှိပြီလို့မိန်ပြီးတင်းကိုကျုံးကိုကြွသွားလေတဲ့နေရသူမင်းဟာအာနာစည်းစိမ်ကိုတတ်မှတ်လွန်းလို့ခမဲတော်ကိုလည်းလှုပ်ကြံခဲ့တယ်နောင်တော်ကိုလည်းအစိတ်ခတ်တတ်ခဲ့တယ်အမျက်မှန်ဆောင်လဲကြီးတယ်အဲ့ဒီမင်းလက်ထက်မှာမူးမတ်တွေလဲယုံကြောက်ကြောက်ကြတယ်မိသူတွေလည်းဆင်းရဲပင်ပန်းကြတယ်ကျမတန်ဆွမ်းတဲ့ယဟန်တွေကိုလည်းလူထွက်ခိုင်းပြီးအလုတ်လုတ်စေတယ်အဲဒါကြောင့်နေရသူလက်ထက်မှာအချို့ယဟန်တွေဟာတင်းကိုကျုံးကိုကြွကုန်ကြတယ်မိဖုရားမောင်မတွေလည်းများစွာနှိတ်ကုတ်လို့ကြောက်ရွံ့ကြတယ်ပကံမဓမယံကြီးဖျားကိုတဲတာစိတ်ဆက်လွန်းတာကြောင့်မပြီးနိုင်ဘူးတဲ့ခမဲတော်လက်ထက်ကကလားမင်းသမီးကိုလဲမိဖုရားဆက်မြောက်တယ်မြေသူဟာအလွန်လဲညစ်ပတ်တယ်တခါမှအိမ်သာတက်ပြီးတန့်တဲ့ရေမသုံးမိဘူးတဲ့
ကလာမင်းသမီးဟာနေရသူကိုယွန်နာကြောင့်မချင်းကပ်ပဲရှောင်းတဲ့အဲ့ဒီအခါနေရသူအမျက်ပြင်းစွာထွက်ပြီးကလာမင်းသမီးကိုတန်လျက်နဲ့ခုတ်တတ်လိုက်တဲ့အဲ့ဒီသတင်းကိုခမီးတော်ကလာမင်းကြီးကြားသိရတဲ့အခါအမျက်ပြင်းစွာထွက်တော်မူတယ်။ဒါကြောင့်ကလာမင်းကြီးဟာကလာသူရဲ့ကောင်း800ရဲကနေလက်ရွေးစဉ်800ယောက်စကားတင်ရွေးတယ်။မင်းတို့800ယောက်မိသားစုအတွက်အလုံးစုံငါတာဝန်ယူထောက်ပံ့မယ်။နေရသူဘရင်ကိုပုံနှိုင်းအောင်ဆောင်ပြီးလှုပ်ကြံကြည်နေရသူသေးလင်းမင်းတို့800ယောက်လဲကိုကိုကိုအဆုံးစီရင်ရမယ်လို့အမိန့်တော်မှတ်ပြီးပကံကိုလွတ်လိုက်တဲ့ကလာသူရဲကောင်း800ယောက်ဟာသူတို့မင်းကြီးရဲ့အမိန့်တော်အတိုင်းပကံကိုပုံနှိုင်းအတွင်နဲ့ရောက်လာတယ်ခရုသင်းနဲ့နေစာမြက်ကန်းဟန်ပြုတ်ပြီးနေရသူကိုကောင်းချီးပေးဟန်နဲ့ဝိုင်းပတ်ရွတ်ဖတ်ကြတယ်ပြီးတော့နေသူမင်းကိုလှုပ်ကြံလိုက်ကြတယ်တိဋ္ဌိကအမတ်ကိုလည်းလက်ညှိုးထိုးပြီးတင်ရှိရက်နဲ့ငါတို့မင်းသမီးဆုံးရလေတယ်ဆိုပြီးတတ်မယ်အလုံးမှာအမတ်ထွက်ပြေးလို့လွတ်သွားတယ်ကလာလူစွမ်းကောင်း၈ယောက်ဟာသူတို့မင်းကြီးမှားတဲ့အတိုင်းကိုကိုကိုအဆုံးစင်ရင်လိုက်ကြတယ်။နေသူမင်းအဲ့ဒီလိုကလာလောက်ကြံလို့တည်တာကြောင့်ကလကြမင်းလို့အမည်တွင်တော့တယ်။ပြည်သူကိုညှင်းမဲ့တဲ့မင်းတွေဟာနောက်ဆုံးမှာခွေးသေးဝက်သေးတေးရရတာပေါ့ကွယ်။နေသူဟာနန်းစည်းစိမ်၄နှစ်ခံစားပြီးတက်တော်49နှစ်မှာအနိစ္စရောက်ရချတယ်